Along my mingaba, UK Mastia Facebook ne YouTube Chanegani Juzu Bade. Did my Boru ne Mabro Jaya P the Gay Poji Bwekon Lantan Dabi Weshi de Pomasuno a Yan Se Wzasia Kaume Leshi Tanye Chizu and Yaro Tin the Lao Se Wzasia Alao Jiro Meshibu Dabi Mele that Chelsea ne Chamele wing with Meshua people to us we know Lantan Dabi P Arsene Bweko a put and Toma Yajibu Lu at Lu Asnega Le Kote Kato Bekayarome Bama Mionija Meshiro Rejan Pressure Kinkin Kame Chesine Puema Blue London Derby P Chelsea ne Arsenal ye pwae ko Bruno nya ma kam ba Chelsea ye Stamford Bridge kwe ma ba Chelsea ne ni pya te Thomas Tuchel twa din ne ya di twa ma West Brom ta thin ne ko be show mi lo pwae dai ma yat let kaung tha de ti yat let di shi be me le tru ne ne Pep Guardiola ko na chein nai tha de social ko le atai da thu di te kan tha lo Real Madrid Atletico Madrid ne atin ji di a long ko chaw phyat tha de so yong chi mu de sait de a pye ne ka za ni de Chelsea ko Emery kwe ma Chelsea ga Arsenal ko shong tha de shong chwe ko pyan sat nai Chelsea နေနဲ့လက်ရှိမှာနောက်ဆုံးကစားခဲ့တဲ့ရလမှာလည်းတော်တော်လေးကိုကောင်းနေ Real Madrid လိုအသင်းမျိုးကိုတောင်သူတို့ခြေစွမ်းပြလို့ Chelsea က London Derby ဖြစ်ကစားတဲ့ဒီနေ့ရာသီတွင်းက Crystal Palace ကို 4-1 နဲ့နိုင်နေနောက် West Ham ကွင်းမှာ 1-0 နဲ့ပြီးတော့ Fulham ကိုလည်းနိုင်ထားတယ်ဆိုတော့နောက်ဆုံး London Derby 3ပွဲနိုင်ထားလို့ Man City ကိုပါပူပူတိုးတိုးနိုင်ထားတယ် Arsenal က West Brom ကိုနိုင် Newcastle ကိုနိုင်ပြီးတော့ Premier League မှာတော့တစ်ပွဲဆက်နိုင်ထားပေမဲ့ Europa League မှာမထင်မပဲ Villarreal နဲ့ဒီကြာကလေးထွက်ခရရတဲ့အတွက်သူတို့အတွက် recover ဖြစ်ဖို့တတော်ကိုခက်ခဲနေတယ်။ရှင်နေသိန်းကြားမှာခြေစွမ်းကကွာတယ်။ Chelsea အနေနဲ့ဘလောက်ကောင်းကောင်းအာဆင်နဲ့တော့သူတို့ခက်ခက်ခဲခဲခံရတယ်ဒါအစင်လာရတခုတော့ရှိတယ်။အရင် Chelsea နဲ့လက်ရှိ Chelsea အသင်းကွာခြားမှုပါ။ Thomas Tuchel လက်ထက်မှာ Chelsea ဟာအမှတ်လိုတလောက်ရနေသလိုရသည်ရသိုက်တဲ့အမှတ်တွေအားလုံးကိုရယူထားနိုင်တယ်။ Chelsea ကယုံကြည်မှုအပြည့်ရှိတယ်။ Man City လိုသူတို့ထက်တစ်ဆင့်မြင့်တဲ့အသင်းမျိုးကိုတော့တူတင်ကိုတင်ရှင်ကစားပြီးတော့နှစ်ပွဲတိတိနိုင်ထားတာကိုကြည့်ရင် Chelsea ကစားမတွေရဲ့စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာဟာအများကြီးကောင်းတယ်။ Arsenal အသင်းမှာတော့အဓိကပြဿနာတက်နေတာကကစားမတွေရဲ့တည်ငြိမ်မှုမရှိတဲ့ခြေစွမ်းကစားမအင်အားများတာပဲရှိတဲ့အရေးချင်းထက်အရေးတွက်များနေတဲ့အသင်းမှာ Mikel Arteta အနေနဲ့ London Derby မှာ Chelsea နဲ့ဘလူးရင်ဆိုင်မလဲ။သူ Arsenal ကိုစကင်တုံးကစုပြုံပိတ်ဆို့ကစားတဲ့ခံစင်ပိုင်းကစားပုံနဲ့အလုပ်ဖြစ်နိုင်ပေမဲ့လက်ရှိနေသားရ Chelsea နဲ့ Arsenal ကြားမှာကွာဟချက်ကြီးမားနေတယ်။ Chelsea ကအဆင့်3အာဆင်ကအဆင့်6အဆင့်10ကိုရုံးကန်တဲ့ချိန်မှာချက်စီနေတဲ့ဒီနေ့ရသည်တွင်မှာ18ပွဲထိနိုင်ထားတယ်အာဆင်ကနိုင်ပွဲအဖြစ်တော့မဆိုးပေမဲ့အဝေးကွင်းမောအိမ်ကွင်းရောမှာစုစုပေါင်းမှာနိုင်ပွဲနဲ့ရှုံးပွဲဟာတူတူလိုဖြစ်နေတဲ့အချိန်မှာအာဆင်တို့တတော်ကိုစိုးရင်စရာဖြစ်နေတယ်လက်ရှိမှာ73ပွဲရှုံးထားတယ်ဆိုတဲ့အချက်ဟာတတော်ကိုစိုးဝါတယ်အာဆင်တင်းရဲ့ပြဿနာကဘာလဲဆိုတော့ခံစစ်ကကလင်းရှိရဖို့ခက်ခဲသလိုတိုက်စစ်ကလည်းအဘာမီယန်လက်ကဇက်တို့ဒဏ်ရာကအမြဲတမ်းရနေတယ်တစ်ချိန်တည်းမှာပဲလူမဆုံတဲ့အချိန်မှာတိုက်စစ်ကရုံးကန်နေရတဲ့အချက်ပဲဒီနှစ်သိန်းရဲ့ထိတ်တိုက်ဆုံတွေ့မှုကိုကြည့်ရင်58ကြိမ်တွေ့ထားတယ်ချက်စစ်က19ကြိမ်နိုင်ထားပြီးတော့အာဆင်က22ကြိမ်နဲ့ထားတယ်။ Chelsea နေနဲ့ Stamford Bridge မှာ13ကြိမ်။ Arsenal ကသူတို့ရဲ့ Emirates နဲ့ Hybrid မှာ14ကြိမ်နိုင်ထားပြီးတော့အဝေးကွင်း Chelsea မြေမှာ9ပွဲနိုင်ထားတယ်။ဒါပေမဲ့ Chelsea နဲ့အခု Arsenal ရဲ့နောက်ဆုံးတွေ့ထားတဲ့ဒီနေ့ရာသီအတွက်မှာတော့ Arteta က Chelsea ကို3ဂိုးတကုန်းနဲ့နိုင်ပြီးတော့ပြီးခဲ့တဲ့ရာသီ Stamford Bridge မှာ2ဂိုးစီတေးချထားတယ်။ဖမတ်ရရတယောက်ရော့နေတဲ့ Arsenal က Gabriel Martinelli ရဲ့ run ကနေဂိုးသွင်းခဲ့လို့တကယ့်ကိုပွဲကောင်းတစ်ပွဲနဲ့2ဂိုးစီတေးချထားတယ်။ဒါပေမဲ့လက်ရှိခြေစွမ်းအရာ Chelsea နဲ့ Arsenal ကြားမှာကွာဟချက်ကြီးမားနေတယ်သူသမီး Chelsea က Thomas Tuchel ရဲ့ခံစစ်3ယောက်ဆက်တက်မှာတကယ့်ကို solid ဖြစ်နေတယ်ကိုသမား Mandy ဆိုရင် clean sheet တွေဆက်တက်ရသလိုဟိုတနေ့က Sergio Aguero ရဲ့ penalty ကိုလည်းကာကွယ်နိုင်ခဲ့တယ်ချိန်ထဲမှာလည်းခြေစွမ်းပြနေတဲ့ကစားမတွေနဲ့ခံစစ်ကရောအယံကို organize ဖြစ်တယ် Arsenal သင်းရဲ့ခံစစ်ကတော့ Yotiyo ရဲ့ဖယိုဖျဲဖြစ်နေသလိုဘဲတောင်ပတ်မှာ Kieran Tierney ချက်ခိုင်မှုကလည်းအားနည်းနေတဲ့အချိန်မှာကွင်းလယ်က Thomas Partey ကလည်းအမှားတွေတိတ်ကျူးလွန်နေတယ်လက်ရှိနေသားရ Chelsea အနေနဲ့ဒါ Mateo Kovacic ဒဏ်ရာကြောင့်မတည်ကြတဲ့အချိန်ခံစစ်ကတော့ခုတနေ့ကအနားပေးထားတဲ့ Thiago Silva ပြန်ပါလာပြီးတော့ Christensen ကိုနားပြန်ထားနိုင်ပြီးတော့ Zuma နဲ့ Aspilicueta တို့နဲ့ပွဲထနိုင်ပြီး Rudiger ကိုလည်းနားပေးနိုင်တယ်ဘာလို့ဆိုဇက်တိုက်ကန်ရတဲ့အတွက်ကြောင့် Chelsea အနေနဲ့ Rotate System သွားနိုင်ပြီးတော့ Kalanasat Adwai တို့တစ်ဖက်က Christian Pulisic တို့ Hakansi တို့လူကစားမရအပြင်တိုက်ဆက်မှာလည်း Olivier Giroud တို့ Tammy Abraham တို့လည်းအလှည့်ကျသုံးလာနိုင်တယ် Chelsea နေနဲ့ကွင်းလယ်မှာ Angolo Kanté Jorginho အတွဲပွဲထွက်လာနိုင်လို့ Arsenal တို့ခတ်တယ် Arsenal ရဲ့ပြဿနာကကွင်းလယ်မှာ Granit Xhaka လည်းမကစားနိုင်တဲ့အချိန် Thomas Partey နဲ့ Ceballos နဲ့ပဲတွတ်တွဲ Partey နဲ့ Anthony နဲ့ပဲတွတ်တဲ့တိတ်ပြီးအမဝင်သလို Arsenal အသင်းရဲ့ကွင်းလယ်ကတော်တော်ကိုဝီးဖြစ်နေလက်ရှိမှာ Arsenal က David Luiz ကဒဏ်ရာရနေတဲ့အချိန် William ကလည်း Arsenal နဲ့တော်တော်ကိုရုန်းကန်နေရတဲ့အတွက်လက်ရှိနေသားရ London Derby နှစ်သိန်းရဲ့ရည်တည်မှုယုံကြည်ချက်
ချေစွမ်းဟာအကွာကြီးဖြစ်နေတယ်မမရရနှစ်ထောင်စကူခုနှစ်ယူရိုပါလီဘောလုံးပွဲမှာစုံတွေ့ခဲ့ပြီးတော့၄ဂိုးကိုနဲ့နိုင်သွားတဲ့ချယ်ဆီဟာအဖေကဘောလုံးပွဲနဲ့ချန်ပီယံလိဘောလုံးပွဲတက်တယ်အာစနယ်ကအဲ့ဒီလိုပါအဖေကမှချန်ပီယံဖြစ်တဲ့ကွန်မြူနတီတိုင်းမှာရတယ်ဖန်နဲ့ဖြစ်ပေမဲ့လေချေစွမ်းပိုင်းကကွာချမှုရှိတယ်အဓိကကချယ်ဆီကစားတဲ့ပလေးဟာတကယ်ကိုအင်တရက်စင်ဖြစ်
ရှိတဲ့အသင်းကြီးတွေကိုအားလုံးရလက်ကောင်းအောင်ဆွမ်းဆောင်နေတဲ့ Thomas Tuchel ရဲ့ဆွမ်းဆောင်ရည်ကြောင့်ဒါအာဆင်နဲ့ Mikel Arteta struggle ဖြစ်မှာပဲ။ဆိုတော့ Arsenal တိုက်စစ်မှာဟိုတနေ့ကပွဲထွက်ခွင့်မရတဲ့ Aubameyang တို့ Lacazette တို့ပြန်ပါလာနိုင်ပြီးတော့ကွင်းလယ်မှာ Thomas Partey နဲ့ခံစစ်ပိုင်းနဲ့အပြောင်းအလဲလုပ်နိုင်တဲ့ဒါပေမဲ့ခြေစွမ်းရရောယုံကြည်မှုရအများကြီးတာနေတဲ့ Chelsea အသာရဖို့များတယ်။ Chelsea အနေနဲ့အခုနောက်ဆုံးပွဲကိုကြည့်ရင်သူတို့ကစားခဲ့တဲ့ပွဲတွေမှာ Clean Sheet က Crystal Palace ကိုဂိုးပေးရတယ်။ဒါ Man City ကိုဂိုးပေးပြီးတော့နောက်ဆုံး6ပွဲမှာ4ပွဲ Clean Sheet ရတယ်။ Arsenal ကတော့ Newcastle နဲ့ပွဲမှာ Clean Sheet ရလို့သူပြင်ဒီနေ့ရသည် Arsenal ရဲ့ပြဿနာကအိမ်ကွင်းမှာတတော်ကိုယုံခံရတာသူတို့အဝေးကွင်းမှာအရန်ကြီးမဆိုးလာဘူး။ဆိုပေမဲ့လည်းအဝေးကွင်း Sheffield United ကိုနိုင်ခဲ့ပေမဲ့ Newcastle ကိုနိုင်တယ် Sheffield United ကိုနိုင်တော့အဝေးကွင်း2ပွဲဆက်နိုင်ထားတယ်။2ပွဲလုံးကိုclean sheet ရထားတယ်ခြေစွမ်းရရောရလက်ပိုင်းရအကွာကြီးဖြစ်နေပေမဲ့ဒီပွဲကတော့ Thomas Tuchel ရဲ့အသင်းအရှင်လဲဖြစ်တယ်ခြေစွမ်းလဲပူကောင်းတယ်ရလက်လဲပူကောင်းတယ်ဒီပြားနှစ်ယောက်ရဲ့အတွေ့အကြုံနဲ့နီးပြောလဲအများကြီးကွာပါတယ် Chelsea နေနဲ့တိုက်စစ်အားနည်းနေပေမဲ့လေအနိုင်ရသင်ရထိုက်တဲ့ခြေစွမ်းမျိုးရှိတယ်နောက်တစ်ခုက Timo Werner ဟာလက်ရှိမှာ Thomas Tuchel ရဲ့အရေးပါတဲ့ weapon ဖြစ်နေတယ်ပွဲတိုင်းမှာသူရဲ့ rank ကဒါ Man City လို့အသင်းတော်ဒုက္ခပေးနိုင်စွာရှိတယ် Real Madrid လို့အသင်းတော်ကောင်းကောင်းဒုက္ခပေးနိုင်တော့ Arsenal ရဲ့ဖီယိုဖီယဲခံစစ်ကိုဘယ်လိုကြုံမလဲဘယ်လိုထုတ်ဖောက်မလဲခြေစွမ်းရကွာခြားမှုရှိနေပြီ London Derby ဆိုတဲ့စိတ်သက် Arsenal အသင်းနေတဲ့ London Derby ပြိုင်ပတ်အသင်းဆိုတဲ့စိတ်သက်တစ်ခုကလွေးရင် Chelsea ကိုအဆအဆရမရှိနိုင်ဘူးခြေစွမ်းပိုင်းအသာရနိုင်တဲ့ Chelsea အသာရသွားဖို့များသလိုမြောက် London Club ကိုအနောက် London Club ကအင်ကွင်းမှာဘယ်လိုအသာစီးနေကြသမလဲ Arsenal ကရော Stamford Bridge မှာရလက်ကောင်းရယူနိုင်ဖို့အခွင့်အရေးရှိနိုင်မလားပြိသက်တွေကရောဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကိုမမဝင်ရောက်မှတ်ချက်ပေးကြပါလို့ပြောချင်ပါတယ်ဒီပွဲကတော့ကျွန်တော်တို့ UK စံတော်ချိန်ည8:00နဲ့15မိနစ်မှာကမ်းမယ်မြန်မာစံတော်ချိန်7:45မှာကမ်းမှာဖြစ်ပြီးတော့ Stamford Bridge ကဘရူနီညရဲ့ပွဲမှာဘယ်တင်းကသုံးမှတ်ရသွားနိုင်မလဲဘသူခြေစွမ်းပြသွားပြီးတော့ Tuchel နဲ့ Mikel Arteta တို့ရဲ့ပထမဆုံးထိတ်တိုက်ဆုံးတွေ့မှုမှာဘလို့ရလက်ထွက်ပေါ်လာမလဲကိုယ့်ရဲ့အမြင်လေးတွေကိုကိုမမဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်